သားရင်မင်္ဂလာပါဟုတ်မင်္ဂလာပါဆရာငါတို့စီစဉ်လေးစလိုက်တာဗောနော်ဟုတ်အပတ်စဉ်ပေါ့စနေနေ့တိုင်းမှာတက်လင့်တွေတယောက်စီဒါမှမဟုတ်သပ္ပတ္တိတွေတယောက်စီနဲ့ဒါဥတီကနေအင်တာဗျူးပေးရတာပေါ့နော်သူတို့ကအင်တာမဗျူးတတ်ကြဘူးဆိုတော့လေတချို့အားကြီးကြတော့အမတို့မသိရဲ့အကြောင်းနေနေဥတီကပို့တည်ရဲ့နောက်ွယ်ကအကြောင်းနေနေ The story ဆိုတော့ကိုယ့်ရဲ့နောက်ွယ်ကဇလန်းလေးတွေပေါ့နော်အဲ့ဒါလေးမေးတာအဲ့တော့သားအနေနဲ့ပထမဆုံးပြောချင်တာမိုးသူရဆိုတာနာမည်ရင်းလားဘလူကပေးတာလေအဲ့တရုတ်ဆောင်လုံးမပေးတဲ့နာမည်လားအဲ့ဒါလေးအရင်ပြောပြပါဦးသားနာမည်ရင်းတော့မဟုတ်ဘူးဆရာကျွန်တော်နာမည်ရင်းကမိုးသူရထွေးအော်ထွေးပါထွေးပါအငယ်ဆုံးဆိုတော့ခုကမထွေးတော့ဘူးပေါ့ဒီစားလို့ဒီစားလို့ညချာညချာဘုရားမျိုးပေါ့နားတယ်နားတယ်ဟုတ်ဟိုအနုပညာနဲ့များတော့မိုးသူရပေါ့နော်မိုးသူရဆိုပြီးတော့ဟိုလှုပ်ပြတယ်ဆိုတာကျွန်တော်ကဟိုအနုပညာလုံးမယ်ဆိုပြီးတော့ဟိုကျွန်တော်ဘောကလာလို့ plan ဆွဲတာမရှိဘူးပေါ့နော်ဒါမထင်မှတ်ပဲနဲ့လှုပ်ပြရင်လည်းဒါအခုလိုမျိုး professional လှုပ်ပြသွားပေါ့နော်ဟိုကျွန်တော်ဆယ်တန်းပြီးတော့ကျွန်တော်ဒီကိုလွမ်းပိုင်နဲ့ကြောက်ကျွန်တော်ကိုကြီးနဲ့ကြောက်ရန်ခင်နေတော့ကျွန်တော် rapper ဆိုတော့ဖြစ်ချင်တာဆိုတော့သူ့ရှီကိုသွားရင်းနေပေါ့နော်သူ့အိမ်မှာသူကအိမ်မှာနာမည်စကြီးကသာဆိုတော့သူ့အိမ်သွားသူကတချင်းနေတီးကျွန်တော်ဘီရိုက်ထိုင်လာထောင်းရပြီးရရှင်အဲ့ဝန်ဒီကျွန်တော်ကိုကျော်ဆုနဲ့တော့မခင်သေးဘူးပေါ့နော်ကိုလွမ်းပိုင်နဲ့ကိုကျော်ဆုနဲ့ညီကိုတော့ကိုလွမ်းပိုင်နဲ့ရင်ခင်တာပေါ့ဟုတ်မခင်နဲ့အဲ့သူလည်းအိမ်မှာစပြီးနာမည်ကြီးကသာသူနဲ့သူလိုက်အဲ့လိုပေါ့နော်ဟိုဘယ်လိုပြောပွဲသွားနေပွဲသွားနေအဲ့လိုနဲ့ထုတ်ကားလိုက်တာအဲ့ပါအဲ့လိုနဲ့လုံးလောက်ပါအောင်ဆရာတော့ဒါကုအကူဆိုတော့လေလေသူလည်းအဲ့ဟိုကကြောက်ဘေးလူအကူလည်းမရှိသေးတာတခါကျရင်လုတ်ပြရခိုက်တက်နေတော့ရှိပါတယ်အဲ့လိုမျိုးနဲ့ပြေပြေသူ MTV တပုံးမှာ is okay ဆိုတဲ့တချင်းပေါ့နော်အဲ့မှာအလူမရှိလို့ပါဆမ်းမတော့ဝင်ရိုက်တယ်ပါလူမရှိလို့ဝင်ရိုက်နေတယ်ရှေ့ရဲ့ဝတ်စားခြင်းကြရင်လည်းအဲ့အဲ့ရနေပိုးပါသွားတယ်ပြီးတော့နောက်တစ်ခုကကြောက်မဖြစ်နိုင်ဘူးဆိုတဲ့ music video ပေါ့နော်ဒီဒုံမြန်ခွေးတဲ့မှာပါအဲ့မှာလည်းအဲ့လိုပဲကျွန်တော်ဟိုသူကမင်းရိုက်ကြည့်ပါလားပေါ့ဆိုတာနဲ့အဲ့လည်းရိုက်ရင်းနဲ့အဲသူနာမည်ထိုးမယ်ဆိုတော့ကျွန်တော်ကသူကဖုန်းဆက်တယ်ဆက်တဲ့အချိန်မှာကျွန်တော်ကဂိမ်းဆောင်နေတော့ဂိမ်းဆိုင်မှာဆိုဖုန်းမကင်ဘူးအဲ့လည်းသူကအတေးတင်းသူ့ပါသူရောက်တော့ငါမိုးတူရဆိုပြီးလှုပ်လိုက်ပေါ့နော်ကျွန်တော်ကတကယ်ကြိုက်တာကြောင့်မိုးတူရလို့မကြိုက်တော့မိုးတူဆိုပဲကျွန်တော်တကယ်ကြီးကခေါ်မိုးတူပြီးတော့ကျွန်တော်နှစ်နေရမူတူပေါ့အဲမိုးတူမူတူတော့အဲနှစ်ချုပ်ပြောမယ်ဆိုရင်တော့ဒီမိုးတူရဆိုနာမည်ကိုလွမ်းမိုင်ပဲစားပြီးတော့အဲ့လိုပေးလိုက်တော့ပေးလိုက်ပါဘာပါလဲဘာပါလဲဘာပါလဲနာမည်ပေးနေပြီးတော့ပါနော်ဟုတ်ဟုတ်ဒါတို့ generation မှာသားတို့မိသားစုဘယ်နှယောက်ရှိလဲနှုပညာမျိုးရိုးရှိလားအဲ့ဒါလေးပြောပါဦးဟိုနှုပညာမျိုးရေတော့မရှိဘူးဆရာဟုတ်ဟုတ်ဟုတ်ကျွန်တော်ပထမကျွန်တော်မှာအမတယောက်ရှိရကိုတယောက်ရှိရပေါ့နော်ဟိုနှစ်ယောက်လုံးကအိမ်တော်တယ်ဖြစ်နေပါဘူးကျွန်တော်တယောက်တည်းတမျိုးလုံးနဲ့မှကျွန်တော်တယောက်တည်းဒီနှုပညာလောက်တာပါဟုတ်ဆရာဟုတ်ထွန်းထွန်းပေါ့ပေါ့ပေါ့ဟုတ်တယ်နော်ဒီဘက်ဆိုပြီးအားလုံးကျူးစားနေတော့ဒီဘက်ပိုင်းကိုရောက်လာတဲ့ချိန်မှာဟုတ်ဟာခုသားပြောသလိုဆိုရင်တော့ဒီလွမ်းပိုင်ရဲ့ BCD တွေပေါ့ဟုတ်ကဲ့ BCD မှာဝင်ရရင်ကနေပြီးတော့မတော်တဆဒီဘက်ထဲရောက်လာတဲ့သဘောရှိတယ်เนาะအဲ့တော့ပထမဆုံးငါတိတဲ့လောက်ကတော့မင်းကဟိုကအရင်က modeling လုပ်တယ်လေဟုတ်တယ်ဆရာဟုတ်တယ်เนาะကိုကျော်လွင်စီမှာဟုတ်တယ်ဟုတ်တယ်ဆရာဟုတ်တယ်เนาะ2016ဆက်အဲမော်ကိုကျော်လွင်စီမှာ modeling လုပ်ရင်းနဲ့မှာ MRT4 လာလျှောက်တယ်အဲ့တော့မှသေုပ်စော်ပညာတွေသင်တယ်ဟုတ်ကဲ့အဲ့တော့ဒီ model တယောက်ရဲ့ဘဝရက်တည်မှုနဲ့ဒီသေုပ်စော်ဘဝရဲ့ဒီစူးစမ်းရတဲ့ဖြတ်သန်းမှုအတွေ့အကြုံကွာချားမှုလေးတွေအဲ့ဒါလေးပြောပါဦးပြည်သက်တည်အောင်ဟိုမော်ဒယ်လေးကကြတော့ကျွန်တော်ကဟိုစမတ်ကြကြဝေခါရယ်ပြောရရှင်လမ်းလျှောက်တာအစားပေါ့နော်ဒီကစမတ်ကြကြကိုယ့်ကိုလုံးဝဟို confidence ရှိနေလျှောက်ပါပေါ့နော်ဟိုမျက်နှာဟိုခက်တီတီနဲ့မလို့ပေါ့နော်ဒီကအပြုံးမှုရှိပေါ့နော်မော်ဒယ်လင်းတယောက်လုံးမယ်ဆိုရင်အပြုံးကအရင်300မျိုးမရှိရတော့ခံစားချက်မပါဘဲနဲ့အဲ့ဒီຢာတစ်ခုလုံးလို့ရရပေါ့နော်ပြောမယ်ဆိုရှင်ပေါ့နော်မော်ဒယ်လင်းဆိုတာအာဟုတ်မြန်လာတည်သားရုံပဲခင်ဗျာပြီးတော့ကိုဝေစာဝတ်တာပဲအဲ့လိုလုပ်ရအောင်ဟုတ်တယုံဆောင်ကကြတော့အဲ့လိုအာယုံ၅ပါးပေါ့နော်တကယ်အရန်အာယုံဆူးဆိုက်ရဇညုံးနေတဲ့ကြက်ကလည်းမှတ်ကြတယ်ပြီးရင်တစ်ဖက်ပြောရဲ့လူပေါ်မှာကိုမျိုးလုံးကနေ response item ဆိုတာလုံးဝတယ်ပြီးရင် dialogue flow ကြီးပြောရရှိရဲဒေါသထွက်တာရှိရဲမူတာရှိရဲအများကြီးပေါ့နော် step တွေကအရန်နဲ့ဆိုင်တယ်ဟိုတယုံဆောင်လည်း model တွေကအာဘယ်လိုပြောအရန်ကွာခြားတယ်လို့ကျွန်တော်ထင်ပါတယ်ဟုတ်ဆရာသူပညာရနဲ့သူပေါ့နော်အဓိကတော့ modeling ကသူက personal grooming ပေါ့နော်ကိုယ့်ရဲ့ personal ကိုဖွံ့ဖြိုးတိုးတက်အောင်လုပ်ရတာပေါ့နော်ဒီဘက်မှာကျတော့ personal ကိုသုံးလို့သိမရဘူးဇက်ကောင်ဖြစ်အောင်လုပ်ရတာဟုတ်ဇက်ကောင်ကဆိုကြပါဦးငပိရင်နဲ့စားတတ်တယ်ဆိုရင်ကိုကကြက်ကြော်ကြိုက်တတ်ပေမဲ့လည်းငပိရင်နဲ့အာဘာစားရယ်ယွန်းနေလို့မရဘူးဒါမျိုးတွေပေါ့ကို personal ကိစ္စတွေကိုဟိုဖြုတ်ပစ်ပြီးတော့ဇက်ကောင်တိုင်းဖြစ်အောင်စူးစမ်းရတာနော်ဒါအဓိကกว่าပေါ့နော်အဲ့တော့သားအနေနဲ့မိုးတူရဆိုပြီးတော့ပြိတ္တစပြီးတော့တတိထားမိတဲ့ဇာကားလေးကဘာကားဖြစ်မယ်လို့ထင်လဲ
ဒုမမနဲ့တူပေါ့နော်ဒီ forever ရောက်မှကျွန်တော်စပြီးတော့ရိုက်ပူးတဲ့ကားပေါ့နော်ပထမဆုံးရိုက်တာလားဟုတ်တယ်ပထမဆုံးရိုက်တာဩပထမအဲ့ကားလေးနဲ့ဟိုပြိတ္တတွေတည်ကြတယ်ပြီးတော့မှအခုမှကာရင်လွင့်မြေတားနဲ့ပြန်မြေတည်သွားတယ်ဂျာထဲမှာရောင်းမှုရင်မြုပ်ကလေးနဲ့လည်းတည်ကြတယ်ပေါ့ဟုတ် men to men ဟမ် LGBT ဟုတ်ဟုတ်ပါရဲ့ဆရာအဲ့လိုကားတွေရိုက်တဲ့အချိန်မှာတောက်အဲ့လိုမျိုးလူလို့သတ်မှတ်သွားမှာမစိုးရိမ်မိဘူးလားဒါမှမဟုတ်အဲ့လိုရိုက်ပြီးတဲ့အချိန်မှာရောအဲ့လိုမျိုး feedback တွေဘလို့ပြန်ကြရလဲလို့ပါအောင်အဲ့ဒါလေးတွေ့ကြုံရှင်းပါအောင်အဲကျွန်တော်ကဒီပေါ့နော်ဒီ2016နေပြီးတော့ကျွန်တော် modeling စလုပ်တယ်2019မှာ forever ကိုရောက်တယ်ပေါ့နော်ကျွန်တော် modeling မှာကျွန်တော်ဆိုရှင်တဲ့ဒီ Mr. Ibai အကုန်ပေါ့နော် gaming shoe ယူလိုက်ပြီအကုန်ရခဲ့ဘူးပဲပေါ့နော် gaming shoe ယူလည်းပါခဲ့ဘူးဆိုတော့ကျွန်တော်တက်ကုန်သွားပြီအဲအဲ့ကာလာတစ်ခုမှာဒီ forever ပေါ့နော် MRT ဖို့မှာ C ရိုက်ခွင့်ရပြီ forever ပြောက်သွားဆိုရင်ဒါဆရာပဲအဲအဲ့လိုဆိုတော့ကျွန်တော် forever ကိုအရင်ဆုံးရှောက်တယ်ရှောက်ခြင်းမှာဟိုပါသွားရပေါ့နော်ပါပြီးရဲ့အချိန်မှာအာဆရာဦးနဲ့ကျွန်တော်တင်တန်းနေမှာ3လလောက်တက်ပြီးရဲ့အချိန်မှာအာတင်တန်းဆင်းတဲ့အချိန်မှာကျတော့ဟိုအမပေါ့နော်ကျွန်တော်ဒီတဲလန်ဆန္ဒမမေ့သေးသလားနေပြီးတော့ကျွန်တော်ဖုန်းဆက်တယ်ပေါ့နော်ဒီလိုကားလေးရိုက်ဖို့လို့ရှိတယ်ဒါပေမဲ့ပြီးတော့မှသူကဇလန်းအောင်ပြောပြသွားတော့အမကျွန်တော်နည်းနည်းလေးတော့ဟိုနည်းနည်းကြောက်သွားပေါ့နော်အဲ့ဒီကကျွန်တော် CND အင်ဂျင်ကြုံညာရိုက်နေတဲ့အချိန်မှာအာရိုက်ရင်ကောင်းမရိုက်ရင်ကောင်းစဉ်းစားနေတယ်အော်ကျွန်တော်အမကိုတခုတော့ကျွန်တော်မေးခဲ့ပေါ့နော်အမကျွန်တော်ကဒီဇက်ကောင်ရေဒီလိုကြီးဖြစ်သွားကြီးနောက်ပိုင်းညရေကျွန်တော်ဒီလိုကြီးပဲမြင်သွားမလားဆိုတော့အမကကျွန်တော်ကိုအဲ့လိုပေါ့အဲ့လိုစကားတစ်ခုတော့ပြောပေါ့နော်မောင်လေးလှုပ်ကြည့်တာအမလို့ character ကိုပြင်ပေးမယ်ပေါ့နော်ဒီ character တခုတည်းနဲ့ပဲတည်သွားမှာမျိုးမဟုတ်နောက်ကြောက်ချင်းကောင်းတဲ့ character တခုပြောင်းချင်းပြိတ္တမှာအမြင်တစ်မျိုးပြောင်းသွားလိမ့်မယ်ဆိုတော့ပြီးတော့ကျွန်တော်အနေနဲ့ပြောရမယ်ဆိုရင်ကျွန်တော် personal အနေနဲ့ပြောရမယ်ကျွန်တော်မရိုက်ချင်ဘူးလားဒီလားအဲ့ခါကျွန်တော်မရိုက်ချင်ဘူးဘာလို့လဲဆိုတော့အဲကျွန်တော်ပြောခံမှာကျင်းတယ်။အဲနောက်တစ်ခုကကျွန်တော်ရဲ့ live မှာ live မှာကကျွန်တော်ကအနုပြန်လို့အသက်ဘယ်လောက်ကြီးကျွန်တော်လုံမန်းလဲကျွန်တော်မသိဘူး။ဒါပေမဲ့အဲ့ဒီဟာကြီးက carry ပပဝါမှာကိုကျွန်တော်အရန်စိုးရင်ခဲ့တယ်ပေါ့နော်။အမေအဲ့ဒီမှာကိုကျွန်တော်ယုံကြည်တာ။မတ်မီသူဆိုကျွန်တော်ယုံကြည်တာတချောင်းပေါ့နော်။ပြီးတော့နောက်တစ်ခုကကျွန်တော်ကဒီ forever ရောက်ဖို့ကိုကျွန်တော်က2016လေးကနေ model လုပ်ခဲ့3နှစ်ဆရာတယ်။ဒီ forever ဆိုရဲ့ဟိုဒီ group တဲ့မှာကျွန်တော်ဟိုနေရာရဖို့ဟိုရလာဖို့ဆိုတာအများကြီးတဲ့ကျွန်တော်စကားသေးနေဖြတ်တန်းလာဆိုတော့ကိုပေးတဲ့အခွင့်အရေးပြီးတော့နောက်တစ်ခုကဒုတိယမင်းသားအနေနဲ့ရရမှာဆိုတော့အာကျွန်တော်အနေနဲ့ပြန်စင်လာခြင်းမှာဒီလိုအခွင့်အရေးကိုဟိုငါမလုပ်လို့ရှင်ပေါ့နော်ငါအတွက်ဆုံးရှုံးမှုဖြစ်သွားနိုင်ဆိုရယ်စိတ်တစ်ခုပေါ့နော်အဲ့ pressure တစ်ခုရှိပြီးတော့တစ်ဖက်ကအမအကိုလည်းယုံကြည်တာတချောင်းကျွန်တော်ရိုက်လိုက်အဲရိုက်တဲ့အချိန်မှာစပြီးကက်ဆင်ဝင်တဲ့အလိုပါဖတ်ပြီးတော့လောက်လာပါတော့အဲ့တော့ဟိုနည်းနည်းတော့ဖြစ်တာပေါ့ဒါပေမဲ့ကောင်းပါရဲ့ကျွန်တော်ကကြောက်လေအဲ့လိုပေါ့ forever ရောက်မှဒီရုပ်ရှင်နဲ့ပတ်သက်တာကြီးတိခဲ့မြင်ခဲ့ဆိုတော့ကျွန်တော်မှဘာမှမရှိစိတ်ကရှင်းတယ်ဖတ်တယ်ဖတ်လိုက်တာလုံးဆိုလုံးလိုက်တာပေါ့နော်ကိုကနာခံလို့တဲ့စိတ်ပဲထားပြီးတော့လုတဲ့ကြောင်းမှုရဲတဲ့အချိန်မှာအဆင်ပြေသွားတယ်အဲပြီးတော့ခုနဆရာမေးသူပေါ့နော်ရုပ်ရှင်ကထွက်လာတဲ့အချိန်ညာပရိသတ်တွေကဘယ်လိုပြောဆိုတော့ဟုတ်တယ်ပြောကျွန်တော်အိုက်ကားလွှင့်မအောင်ကျွန်တော်ကြောက်နေတယ်ဒီလားဟုတ်တယ်ဘယ်လိုကြောက်နေတော့အာဟိုဖြစ်ကျွန်တော်ရိုက်ပြီးတော့တိတ်မကြောက်ဘူးဆရာအဲ့လိုမျိုးအဲ3လပိုင်းကုန်လောက်မှာပြီးရယ်ကိုဗစ်တွေဖြစ်ပြီးတော့အဲ6လပိုင်းလောက်မှာလာမသိဘူးနော်မေးပြီးကျွန်တော်မှတ်လို့မေးပြီးအဲ့ဒီကပြန်လွှင့်တဲ့အချိန်မှာကျတော့ဟာကျွန်တော်ဘယ်လိုမှတရားမျက်နှာတွေပူလာတော့တရားမဟာလေးရေးနေတည်ပြီးတော့အဲ့မှာပရိသတ်ကအရန်မထင်သားတော့တည်တာအဲ့ AGVD group ကို sport လုပ်နေတဲ့လူကြီးကညီမရဲ့အဒူးနဲ့တည်ပဲအများကြီးရှိရတော့အဲ့မှာကျွန်တော်အရန်ကြိုက်ပါတည်အဲကျွန်တော်ရေးချက်လိုက်တာမှန်ပါအဲ့ရေးချက်မှန်ပါအဲ့တော့ကိုအကောင်းဆုံးလုပ်မယ်ဆိုရင်စိတ်နဲ့ပဲကိုလည်းလုံးထည့်လိုက်တာအဲ့အဲ့အချိန်ကရှင်းတယ်ဆရာစိတ်ကတည်းမှာဘာမှအုံနောက်တွေမှာဘာမှမရှိဘူးခန္ဓာကိုယ်ကလည်းဖြူတယ်ဒါကိုကောင်းသလိုမျိုးဖိနေလို့ပြိတ္တအပိကြပါဘာ။ဟုတ်ကဲ့။ဒီကအဲ့အဲ့ဒါလည်းပတ်သက်လို့ဟိုဆရာဖတ်ဘူးတဲ့စာတစ်ခုပြောပြမယ်။ဟုတ်။နာမည်ကြီးပေါ့ကဘာကျော်မင်းသား။ဟုတ်။လီယိုနာໂດဒီကာပရို။လီယိုနာໂດကတိုက်တန်နစ်နဲ့စနာမည်ကြီးတယ်လေ။ဟုတ်ကဲ့။နောက်ပိုင်းမှာသူအဲ့လို LGBT ကားတကားရိုက်တယ်။ယောက်ျားချင်းကြိုက်တဲ့ဇက်။အဲ့ကရိုက်တဲ့ချိန်မှာတကဘာလုံးကသူ့ကိုအတူအား LGBT ပဲဆိုအဲ့လိုတမှုကြတယ်။သိလားအဲကားနံပါတ်တော့ငါမေ့သွားပြီကွာအဲ့သူ့အဲ့လိုတွေသမုတ်ကြတာအဲ့မှာ तू ပြောတဲ့စကားတခုကကဘာကျော်ခဲ့ရတာဟုတ်ဟုတ်เนาะကျွန်တော်ကတဲ့ဒီဇက်ကောင်အတိုင်းစိတ်ဖြစ်နေလို့ဒီကားကိုကျွန်တော်ရိုက်တာမဟုတ်ပါဘူးကျွန်တော်ကတရုတ်ဆောင်တယောက်ပါတဲ့ဒီဇက်ကောင်မျိုးကာရက်တာမျိုး तू မလုတ်ဖူးသေးတဲ့အလုပ်ကို तू လုတ်တာပါတဲ့သိလားအဲ့ဇက်ကောင်အတိုင်းလုတ်လို့အဲ့လိုမျိုးစိတ်ဖြစ်နေမယ်လို့ကျွန်တော်မထင်ပါနဲ့တဲ့ तू ပြောခဲ့တဲ့စကားလေးရှိတယ်ကဘာကြော်တယ်ပေါ့နော်။ဘာလို့ဆိုတော့တရုတ်ဆောင်တယောက်ကကိုမလုတ်ဖူးတဲ့ဇက်ကောင်တစ်ခုကိုဝင်စားတာ။ဒါပဲကျန်တာမရှိဘူး။သိလား။ဟုတ်ကဲ့။အဲ့အတွက်ဒီဟာနဲ့ပုံတူဖြစ်အောင်သူတို့စ조사ကြမယ်။အဲ့အတွက်ကြောင့်အဲ့လိုရိုက်တဲ့တကြောင်ဒီဟာအော် तू ကတော့အဲ့လိုလူပဲလို့တော့မတတ်မပါနဲ့။ तू ကဘာကြီးကိုပြောခဲ့တဲ့စကားရှိရဲ့။ဟုတ်ကဲ့။နော်။
အဲ့အဲ့စကားအတိုင်းပဲပေါ့သားတို့ကတရုတ်ဆောင်ဖြစ်တဲ့အတွက်ကြောင့်စေးစက်ကြရလို့ရမှာပဲလေဒီဘက်ခစ်မှာလဲပရိသတ်တွေကနားလဲပါတယ်အားကြီးလက်ခံကြတယ်နော်ဇကားထဲမှာစိုးသွမ်းနေလို့လဲအပြင်မှာစိုးနေမယ်လို့အဲ့လိုမျိုးတွေမယူဆကြပါဘူးနော်ယူဆကြလို့ပေါ့နောက်တစ်ခုကသားအခုအောင်မြင်တဲ့ကာယံအလွဲမြတ်တာပေါ့နော်ကာယံလွဲမြတ်တာနှစ်မှာအင်ဂျင်ပေါ့အထူးသဖြင့်ရမုံမြင့်မြတ်အဲသားရဲ့အဲတွဲညီညီနဲ့အောင်မြင်ခဲ့တယ်ပေါ့အဲ့ဇကားတွေအကြောင်းလည်းပြောပြပါဘူးဟုတ်လို့ပြောတယ်ညည်းရတော့အရန်အံ့ဖို့ကောင်းတာပေါ့နော်ဟိုကျွန်တော်တို့ဟိုဘာသာရေးရပြောရင်ကျွန်တော်နဲ့သူနဲ့ကြာမမြင်နိုင်တဲ့အသိပွားကံလေးပါကောင်းနဲ့ပါမှာပေါ့နော်ဒါတော့ကျွန်တော်ယုံကြည်ပါတယ်ပြီးတော့အလုပ်လုပ်တဲ့အချိန်မှာလည်းတယောက်နဲ့တယောက်နဲ့ကြာအပြီးဦးများတယ်ဟုတ်ကဲ့အစ်စေးပဲကျွန်တော်စိတ်ထဲမှာကြာတော့ကျွန်တော်စီနေတာ तू ကဂျူနီယာဒါပေမဲ့ तू ကအရန်လုံးနေတဲ့အချိန်မှာကျွန်တော်ဒီဘက်ကပုတ်ပြက်ပြက်နဲ့လုံးလို့မရဘူးဆိုတဲ့စိတ်တော့ကျွန်တော်အမြဲတမ်းကိုယ့်ကိုသတိထားပြလူစွာကျွန်တော်အစည်းအဝေးရိုက်နေဆိုတော့3-4လလောက်ရှိတယ်ဆိုတော့ကျွန်တော်က personal အဆင်မပြေတာလေးရှိမယ်ကျွန်တော်နေမကောင်းတာလေးရှိမယ်သူမဲ့တစ်ဖက်ကမင်းသမီးကအရန်ကောင်းအောင်လုပ်နေချိန်မှာကျွန်တော်ကဒီဇက်ဆိုရေးတာမင်းသမီးဇက်ဆိုတော့ကျွန်တော်သူ့ဒါ support လုပ်ပေးရမှာလားကျွန်တော်တောင်းဝင်ပေါ့နော်အဲ့ဆိုတော့ဇက်ဝင်ခံတိုင်းမှာသူနဲ့စုံတိုင်းမှာကျွန်တော်မပေါ့အောင်တော့ကျွန်တော်အကောင်းဆုံးလုပ်ပေးတယ်ပြီးတော့တစ်ဖက်ကမင်းသမီးကကျွန်တော်အရန်လုပ်လို့ကောင်းတယ်မင်းသမီးဆိုတော့လည်းကျွန်တော်လက်ခံတာချိန်ကြာလမ်းများမသိရဟိုတည်လာပေါ့နော်အော်အဲ့လိုဟိုပထမပိုင်းမှာဒီပြိတ္တတွေကကျွန်တော်တို့နှစ်ယောက်ဝေဖန်တာလေးရောရှိကြပေါ့အဲဂျာထဲမှာကျွန်တော်တို့တပုံတွေရိုက်ကြရဲနှစ်ယောက်အဲ့လေးနဲ့ပြိတ္တတွေသဘောကျပြီးတော့အားပေးကြရပေါ့နော်ဒီလေးဟုတ်အိုက်ဒီအတွေ့လေးဆိုချက်စရာဟုတ်တယ်နော်လိုင်းဖက်တယ်ဘိုးသူရတပည့်တွေထဲမှာတော့စိတ်ထားကောင်းတယ်ဟုတ်ကဲ့နော်သူ့မှာတခုကောင်းတဲ့စိတ်တခုရှိတယ်ဘာလို့လဲတပတ်လူကိုဝင်ပြီးခံစားပြီးတော့မျှဝေပြီးတော့စဉ်းစားပေးတတ်တဲ့စိတ်ကိုချင်းစာစိတ်ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ไอ้เสยตะคูอ่ะตู้มาอะล่ะရှိတယ်ဟုတ်ကဲ့ตู้มาအမြဲရှိတယ်အတ္တကြပေါ့အဲ့တော့အဲ့ तू อ่ะအတ္တကိုရှေ့မထားဘူးပေါ့ကွာ तू စိတ်ဆန္ဒ तू သဘောပဲတော့မှမထားဘူးဟုတ်ကဲ့ဒီမှာ9ယောက်ထိုင်နေဆိုရင်တန်တဲ့လူတွေစိတ်ထဲမှာဘယ်လိုရှိနေမလဲငါ့ကိုဘယ်လိုထင်အဲ့လိုမျိုး तू อ่ะအမြဲစဉ်းစားတယ်ไอ้စိတ်ကလေးอ่ะตู้มาကောင်းတဲ့အပူကျင့်လို့ပြောရမှာပေါ့เนาะဟုတ်ကဲ့အဲ့တော့ကြာဘုသူရဒီထက်ပို့ပြီးအောင်မြင်ပါစေနှုပြင်မှာထူးချွန်တဲ့ပရိသတ်ချစ်တဲ့သရုပ်ဆောင်ကောင်းတယောက်ဖြစ်ပါစေလို့ဆရာလည်းဆုတောင်းပေးပါတယ်ပြီးနေစရာပြရဟုတ်โอเคอ่ะทีนี้มาแม่เนาะญาติเลยไม่ไปตั๋วบาร์เลยพี่ก็เลยสุละตุ้ยมีอ่ะก็สุละด้วยที่ Ancient Stories by อุติဆိုတဲ့ကဏ္ဍလေးကိုအနုပညာဝါသနာပါတယ်လူငယ်တွေအကုန်လုံးပေါ့เนาะလက်မလွတ်တမ်းလေးလာကြည့်ရှုတင်ပါတယ်။ဘာကြောင့်လဲဆိုတော့อุติအမေးဖြေကဏ္ဍလေးမှာဘဝတူရရတဲ့အတိုင်းဟာလေးအမြင်နဲ့ဝေမျှပေးတာဖြစ်တဲ့အတွက်လေးเนาะကျွန်တော်อุติကျေးဇူးအများကြီးတင်ပါတယ်။အဲ့တော့ဝန်ကြီးတော်အမအောင်နဲ့ဂိမ်းဆော့ရမယ်ပြီ။ဒုတိယကြိမ်မြောက်ဆော့ခြင်းပေါ့။ချမ်းပါ။ချမ်းပါ။အဲ့ဘာလို့ရှုံးတယ်။ तू ကလေလင်းနဲ့လေတောင်မေရိကတိုက်ကိုပြောင်းသွားတာရှင်နဲ့မြကြီးอ่ะ။